ရခိုင်ပြည်နယ်စစ်တေမြို့မှာဓာတ်စီတူလောင်ထားတဲ့ဆိုင်တဆိုင်စီဖြစ်ရာမှာမိလောင်မှုဖြစ်ပွားခဲ့ကဆိုင်ဘေးနားရှိအိမ်ငယ်အချို့သို့ကူးဆက်လောင်ကျွမ်းခဲ့တယ်လို့သိရပါဗျ။အဲ့ဒီတက်စီဆိုင်ဟာစစ်တွေမျိုးအာကျိတ်တော်ကုန်းမအရှိတ်ဘတ်တို့အစင်ကန်တော်ကြီးရဲ့အရှိတ်တောင်ဘက်အမှတ်စနစ်ရဲတက်ရင်တောင်ဘက်တကားပေါက်အနီးစီတန်းကယ်ဆယ်ရေးစခန်းမှစီဆိုင်ဖြစ်ပါတယ်။စီဖြစ်တင်းကျင်းမတော်တဆဖြစ်ကလောင်ကျွမ်းခဲ့ခြင်းဖြစ်ပြီးညနေ 4:20 မိနစ်ခန့်မှစတင်လောင်ကျွမ်းခဲ့ခြင်းဖြစ်ကည 6:20 မိနစ်အချိန်ထိမီးငြိမ်းတက်နိုင်ခြင်းမရှိဘူးလို့သိရပါတယ်။အတွင်းဘက်ကနေစီတန်းကြီးတွေတလုံးပြီးတလုံးပေါက်ကွဲနေတဲ့အတွက်မီးငြိမ်းတက်ဖို့ခက်ခဲနေပုံရတယ်လို့မီးလောင်တဲ့နေရာကိုရောက်ရှိကူညီနေသူကိုထွန်းလင်းအောင်ကပြောပါတယ်။တက်စီဆိုင်မိလာမှုမှာအချိန်ကြာမြင့်စွာလောက်ကျွမ်းခဲ့တော်မူဖြစ်ပြီးအတွင်းဘက်မှာစီစီပုံများရှိနေတဲ့အတွက်ငိမ့်တက်ရခက်ခဲခြင်းဖြစ်ကရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူကိုယ်တိုင်ကွင်းစင်ကြည့်ရှုခဲ့တယ်လို့သိရပါတယ်။အဆိုပါမိလာမှုနဲ့ပတ်သက်ပြီးရဲတပ်ဖွဲ့မှတာဝန်ရှိသူတဦးကအမှုဖွင့်သွားမှာဖြစ်ပြီးတရင်အချက်လက်စုစည်းဆဲဖြစ်တယ်လို့ပြောကြားခဲ့ပါတယ်။အဆိုပါမိဟာည9:00ကျော်မှမိငိမ့်ခဲ့ကြောင်းနဲ့မိလာမှုကြောင့်စီဆိုင်နဲ့နေငယ်အချို့မိလောက်ကျွမ်းခဲ့တယ်လို့သိရပါတယ်။